ยองยาแล้วสิไม่รู้เนี่ยไม่ยองยาสิไม่รู้เนี่ยไม่ยองอะไรจ้ะไอ้แม่มาเตียกไอ้มิสเตียกก็จม้ารู้ไอ้ต้ายนี่ไอ้พี่โหเบลาที่เปียงเลยบ่ไหนပြောကြည့်လေအဲ့ဒါဆိုရင်အခုမိမလာတဲ့ဒုက္ခကိုသူကယ်ပေးနိုင်လားရှင်မလာတဲ့ဒုက္ခကယ်တင်ပေးနိုင်လားအခုတက်နေတဲ့ကုံစင်းလုံးကိစ္စတွေကို तू ကယ်တင်ပေးနိုင်လားကျမတို့တန်းမီမှာဒီလောက်ဒုက္ခရောက်နေတာကိုဘာကယ်တင်ပေးနိုင်လဲဘာကယ်တင်ပေးနိုင်လဲတော်လေကြီးမာလေဒုက္ခရောက်တော့လို့ရှာနဲ့ချီပြီးတိတ်သွားတဲ့အလောင်းတွေကိုမင်းသမီးမှန်လည်းမင်းသားမှန်လည်းပြည့်တကသတိနဲ့ကဘယ်နေရာမှာသတိမတင်ပဲနဲ့အဲ့ဒီမင်းသမီးတွေသူ့စပတ်မှာလုံငါစပတ်သူ့လို့သူ့လင်ငါလုံငါလည်းသူ့လို့ကြာနေတော့လေအကုန်တင်လေသူ့စမှုသားဘလောက်ကြီးလဲငါစမှုသားဘလောက်ကြီးရဲ့ကြာပြိုင်တာကြာနေတော့ပေလေအကုန်တင်လေနေတော့ဆောက်ရှက်မရှိဘူးလားပါကြည့်လို့လေနေလို့မိသားစုမထိသိလို့လားနေလို့မပါသိလို့လားတင်းလေးတောင်တင်းငါတောင်အပြိုင်ဆံချနေတာပဲငါတို့ကရှင်းလာတယ်မြင်ရတာငါတို့ခလေးတွေကိုကြာတော့စားကျင်တာနဲ့စားဆောက်ဖက်မလုပ်ဖဲနဲ့ကြည်နေတယ်အေးငါတို့တော်လန်လို့အသီးပွင့်ရမ်းခဲ့ရောနေလို့ကငါတို့နဲ့ဓာတ်တူပဲတိုင်းကြီးရဲ့အသီးပွင့်နေလို့ခံစားမှာမဟုတ်ဘူးလားငါတို့ပြည်သူတွေအာဏာပြန်ရလို့လွတ်လွတ်လပ်လပ်နဲ့တာယာဝါပြောတဲ့တိုင်းကြီးနဲ့နေရရင်နေလို့နေမှာမဟုတ်ဘူးလားနေလို့မပါဘူးလားနေလို့အတွက်ကိုမလိုအပ်ဘူးလားဟင်အဲ့တော့လာပြီးအမလေးစောင်းတယ်လို့လို့ရွေးတယ်လို့နဲ့မစ်စကဘာဖြစ်လို့ညာဖြစ်လို့နေလို့မစ်စလည်းစိတ်ငွေစားမမေ့တာလည်းစိတ်ငွေစားငါတို့ကအဲ့ဒါစိတ်ငွေစားတာဘာဆောင်ကြောင်းလဲနေလို့တော့ကသိဘူးလေနင်တို့ကစိတ်ဝင်စားအောင်စိတ်ဝင်စားကြမလို့နင်တို့မိသားစုနဲ့နင်တို့ဂရီနဲ့လေနဲ့အစင်နဲ့အေးအာကြနင်တို့မိသားစုနဲ့နင်တို့ကတိုက်ခဲနေမှာအေးစစ်စစ်နေလို့ရတယ်တော်လည်းနိုင်ပြီဖြစ်စေရှုံးသိဖြစ်စေစိတ်ဝင်စားတဲ့လူရဲ့အများကြီးပဲဒါပေမဲ့တော်လည်းနိုင်မှမိသားစုစီကိုပြန်သွားရမယ်ဘဝတွေကလည်းအများကြီးပဲအဲ့ချိန်ကြိုင်အမှုပညာရှင်ပါဆိုတဲ့ဟာတွေရောပြိတကားဟာတွေရောဘလို့ရောက်ရက်ခတ်ပြီးဘလို့စောင်းထားပြီးတော့ဘလို့ဆက်ဆက်လို့ဓာတ်ဘူးလဲဆိုတော့ငါတို့ကလည်းကြည့်ချင်သေးတယ်။ဓမ္မတာသိလို့နော်။သိလား။လူရင်းကောင်ကနိုင်ရင်းဘက်ကပဲလောင်းကြတာ။အေးပါငါတို့လည်းဒီတိုင်းနေပါ။နော်အခုအချိန်ကြာရင်တော့အဘဘကလူလူအမဘကလူလူအဘဘကလူလူအမဘကလူလူနဲ့နေကြတာပဲ။အခုချိန်မှာငါတို့အမေထွက်လာကြည့်ပါလားအချုပ်ထဲကအခုချိန်မှာငါတို့ဘက်ကနေနိုင်ငံတကာတောင်းတင်းတဲ့အင်အားနဲ့ဝင်းရံပေးကြည့်ပါလားနင်တို့ဆောက်ွက်တွေဒီလိုဖြစ်မလားလို့ငါတို့ကြည့်ချင်တယ်ကိုမြေလုံးထဲမှာမြင်ရတာလေအစ်င့်တော့မပြေတာငကုံကလေကိုချစ်လို့ဝင်းရံခဲ့ပါလေဆိုရဲအနီဆိုတဲ့အမမလေးရောအမတ်ထီးရောရှိသေးတယ်အကောင့်ထဲမှာရှိတယ်နော်ပေါ်တင်ပြောတာအခုတော်လည်းခစ်လဲကြလဲကြောက်အမေခေါင်းလမ်းမလေးထိုးပြီးတတ်တတ်ရရပဲခေါင်းလမ်းမလေးတတ်တတ်ရတယ်တတ်တတ်ရရမပြောဘူးမလုံနဲ့ရတယ်ချိန်နဲ့တည်းမလုံနဲ့ဘာမှမဖြစ်ဘူးချိန်နဲ့တည်းအေးဒါပေမဲ့စစ်ကောင်စီနဲ့အလို့တူဖိလို့ဖိနေလာပြီးမရော့ရနဲ့အကောင့်လေးထဲမှာဆောက်လုံးနောက်တယ်ဆောက်စီနောက်တယ်အကောင့်ထဲမှာရှိတယ်နော်တမင်တတ်တတ်ပြောတာဟောပွဲနေတဲ့ချင်းချင်းဒီပွဲနေတဲ့ချင်းချင်းပို့နေပါ share နေတယ်အံ့ဩစရာတော့ကောင်းသေးတယ်ငါတို့ကိုယ်တိုင်ယုံကြည်လို့အမတ်အမတ်ပါဆိုပြီးတင်ခဲ့တဲ့ဟာကြီးရှိသေးတယ်ယုံကြည်လို့ငါတို့ကအားကိုးပြီးငါတို့တိုင်ပြီးနင်တို့လက်ထဲအပ်ခဲ့တာလေနင်တို့ကတာတော့လားအတူတူနားကျင်တာလေနားတော့နင်တို့ကဘယ်တင်ငယ်ငုံမှမနာမသိဘူးဟင်တိုင်းနာအခုအမေထွက်လာကြည့်လေအခုအမေထွက်လာကြည့်လိုက်အခုအမေတော်ဆန်းစစ်ကြီးထွက်လာကြည့်လိုက်နိုင်ငံတကာအင်အားငါတို့နောက်မှာကြောက်လောက်နောက်ကထောက်ခံပေးလိုက်ကြည့်လိုက်နင်တို့အဲ့လိုတော့မဟုတ်တော့အမေနဲ့ရင်းမစရာကိုအရာကိုကြီးရက်ကြမှာငါကတော့အမတ်မလေးဆိုပြီးငါတို့မှာယုံကြည်အားကိုးလိုက်ရတာခံဝင်နေနေပါငါတို့မပြောဘူးထိနာမှာဆိုလို့ဆိုငါတို့လက်ခံကြောက်ဝဲရှင်ဝဲတွေကိုတော့အားပေးရတဲ့လုပ်နေတာမျိုးငါတို့လက်ခံဘယ်နေရာမှာပြောစရာကောင်းနေတာလဲလို့ပြောကြည့်ပါအောင်နေလို့ပဲ
mi da su deh mana, ni no mi da su, ni no mau ni, aku ni, ni no ni ko mau nama ni, cici, ni no sama dia, mui lagi baru ni dia cici, ni no eli lo sama dia macam aku, eli lo mana ni lagi. Negeri ada ni dek cici cici dek, beli, ha, cakap ni ada tahun ni sih negeri, beli dek, ngaruh ada, pada dek, aku orang dek, cuma cina kan dah ni amal, he. Padu oma, dalam ini mata awam bersih lu. Lulu tidak sayne, lulu mati tidak sayne, nak kuai si. Lulu tidak seka, ngaru tangi dilu sejumpa warga lama, ngaru nangga tadami dilu soga makanama, dilu nanti makanama sore sayne kuda. Eh, soga kene hari aja, ngaru cendai dia, ngaru dasu cendai dia, ngaru siwa mampu leh dia, tarian ni agak mesur, sahaja bersih hari ni lulu dan zami. No, pada dia orang ni. Nyaman, apa cerita nyaman? Baca ni dah, lu aku nyaman dia. Jauh jingan, kau ni dah. Ngaruh miss boy itu awi, miss ni nyaman suri. Sosial si oni amala. Hello oni amala. Ni no oni nanya bo. Ngaruh onai mu. Ngaruh esen ni, ngaruh nalung dah lema. Ngaruh time itu time ni lu aduat. Tapi ni ada siapa yang milih mah? Nanti lecet tak hari jadi bawah ni aje. Cipta lecet bawah pintu ni aje. Mari, siapa tu dong kang? Oh, kuri pada dilu. Maru tu dong dua balal. Maru alu dua dah. Maru tu cara tu dong ni macam ni dulu. Maru bahaya jangan dulu ya. Maru bahaya nanti dulu ni. Maru bahaya jangan dulu ya. Ni no sabar bagi kasut lepung zamiu. Nino yang tanya ni cik sekarang dah niu lah. Sadi tu sadi mana dia walai dah sura ayah. Leza ni tiga. Sangat kalau macam ni ni ngoto panjang ni lah. Ngah kau ngoto masih ye. Nego orang leza ni ya ame tami suri lo. Tahu de. Sejak ni ni lawyer dia tahu de. Tama lah kerja. ตัวโกรายอาเบียมยังเล่าอีกนั่นเองนะก้าโอ้ตัวตานีอาปงมันมาหกเพนเนปงเนชีนีมาหกเพนเนตัวตานีอาที่เราเข้าเนี่ยเป็นเราเข้าอย่างวิมันแต่ยังอาณาตินะแค่นี้อาบาลาสูเลยปงเชนิวริชาเอาอยู่สักติดงานเรื่องชีสติดกงหัวไอ้ปงอีกก็ปอลยังมาบ่าวเลยตัดเด็ดไปวิเชนีวิลองซาลวิทักเฮนีโนอาจารย์ ตั้งยี่สิบปีตายอย่างว่าเดี๋ยวนี้ไปสู่ลูกก็ตีอย่างเพียวเว้ยช่วงเว้ยมันนี่นู่นเลยนะนี่นู่นพันเดียวเลยจะเกี่ยนยังมาเพียวก็เฟ้ยบอกไปลูกละคนสูงอารมณ์จีเนอเอ๋งวะนี่นู่นเรามาหาลูกได้ยี่วันที่สามสิบเดือนอารมณ์เบาสักวิสันนี่นู่นอารมณ์มันเสียไม่ทันมาไม่ทันเลยอ่ะมัน Nino dah miskan pegawai bu, yang ini dek, so ini nino air sahaja belok. Ngaruh doa yang jiu, ngaruh doa yang jiu. Miskin yang kelar dulu, ngaruh nangyo, penangyo mah, cendera lompat dia, doa di dalam macam mana mah biu, kebi basuh biu, lompat dalam mah masih gu. Cuma nangyo tidak kaya mah basuh lo, pegawai mama kuku kuku yang bisa baby lo, nangyo nengah dia, lompat dia, dia nak kau mah masih gu. ไอ้แบบเบ็กเอาว่ามาสั่งเฉยไม่จีบูเช่นไรเนาะย้อนหลังมาใจลูกแอนดรอยสั่งยิ้มใส่แต่เมื่อตอนมาแอนแม่เนี่ยดีไลก์กว่าด้วยเนี่ยเอาลูกด้วยนะจีตัวกูเปลี่ยนในลูกเปลี่ยนในส่วนตัวช่วงละที่ว่าผมมาลูกเมียงทำมาลูกเนี่ยหัวเพียบไปเลยตัวละ เขาใส่คนไว้เลยตัวละเขาอะไรตัวละเขาพยายามเลยตัวละที่จังเดล่ะก็มันก็เลิกได้พี่ตั้งนานไม่ใช่กูป่วยมากูประสบโรคซีเดียนในเวสซาซาจะตายซีเดียนในเวสซาซาจังจานในซาเงี้ยนี่แหละดูในชีเรสุเรติเลยดอกติกูสั่งเสนากูซาละแต่ตัวมันสั่งยิ้มใส่ยามลูกกูสั่งเสนากูบอกละแต่ตัวมันสั่งยิ้มใส่ยามลูกสุป่วยจี้อะไรดูในชีเรจามัง ขอตั้งยี่เดือนแล้วมีเรื่องจะจัดแล้วหลังท่านนี่จะที่กังวลเดือนแล้วต้องสบายยามีเจ้าหนี้เดือดสุดไอ้ไงลุยแต่งสาวเคยว่ามาไหม
但是我快做嘛呗。清醒嘞，路在我手那个，路面个等了嘛。哥哥来呀，不能俺爬吧，俺个爬一吧，俺个不路被杀他了吧，俺个爬一路没了吧，就杀不杀的嘞？哥哥还不抓你的，我杀不。清醒嘞。我抓你的手包，俺若那么彪，你若到法院我们家了，到在谁的问问，到外面问问，俺若上江河铺，你两家这边别提都看样的，又当我帮你的，俺若当你也嫌累了，你若别的俺们手铺么在那哈里，那个手铺手的。三百的车库，可怕的要钱呀！闹钟在窟窿里搞里面，伢路还得赔路买。别讲我，伢怕你扔不开路，手机手给你表你。行嘞，哎呀，所以俺们地都在那开了，和你提的所以，啊，俺们地都当当地在那开了，我给你说，这马路难安逸，别都快要你，地都快要你的，地路是阿那有四百路里个。你几度没给我？潘成没得呀？潘成比着，俺那路比着，阿古路没有。俺今天山里边来说，俺那个还得养鳖。俺那东西没事要的，包包里面还有包包嘛路。俺那送马路，俺路了过。阿古进来，打开这里家来，看你弄到了呀？没拿你得了。看你弄到了也没拿你得有了，俺老些人讲，你弄过来也高兴起，那生个媳妇啦。你弄也欧巴的嘛，你弄也那老巴的嘛，俺那有没没得有了。嗯，不都配咖啡，不都没关门的，三三点不洗，三三点不洗呢。工地弄忙工站内边，但没有米粒的那一等那一杯不，他老大了尿你来跑我，我见着你了啦。你弄见着你了啦。不是我的孩呀不，不是是东西是你的，一路偷菜表白了，见了你来了。大妈们，你那丫头面可怜，那是俺丫头又白了，所以你那心里说开见你的，你那胖，你我见了你来了。哎，所以你那来俺路边美美的，没有吧不？是看你看高，看我高没么啦？没看你，但你那的亲戚呢？你那来养老嘛的？姐姐姐姐，你手机怎么来了？你弄到来，爸，你弄到来有的物业那那边，俺说没什么不搞的，还过上山那不不搞的，等你啊不不等你啊不不，俺说手机没铺，路面规嘛得人家的，到来不理解，没得讲上面叫叫的路路叫的路来叫花多的狗屁股路嘛的，咋办那么样呢？我来嘛手机弄。哎我没乱。两个中嘛了，把老虎带到身上里了嘛嘞。哥也最大的嘛，哥比他没出来的，你哥嘛了嘛，中间嘛中的，中间中不嘞。哎，他嘛路来先把前面堵住，啊，你刚刚也提了三件事了，但你嘛提了路来等住那等你呀，提了打开你呀，提了贵宾会的接你呀，还不如叫你了啦，哈，提了两三天嘛了，路线那么多人等不。哎，他提了刚刚牛的，嘛路那个嘛没提了不打开，啊，可等你呢嘛路不打不还多，嘛路来接接嘞。那大大的路哪嘛的，哪一家哪么看家屋的，大姑的哩，谁来谁来住呗？我不进来，你不进来，我不进来，你不进来，别你也打嘞，打嘞你也吵你，少见你我不慌，他只有凶，少得你有凶的，他只有干活，挨哪家了？别的哪家了？一瞧我邻居来讲说，嗯，来去别人家，来去别人家，等那等那去的，上来不老强大的说，俺都来不及么？俺都得人，俺都得人，俺都挨得了不呀？别是讲话是那边可累的呀，得人爬土嘞，爬的江来了的，爬的家的，俺都挨了呗，哪有说？啊，别人嘛，爬起多别了，不如吃的有几啊？怎么样？哎，家媳妇干啥买的羊啊？怎么样？喏，第八股，第八股是不是第八股？后八股，后八股没进呢。不进来了，不上水洗嘛得了。啊，上来我不老强大了，等不老强大，等了啊！一瞧我要家不老强大，我啊，你进我的人就在白岗那住着嘛，白岗那住着嘛。哎呀，不都的来那的过路的被卸了，哎不的，哎你让我欧阳来呗，不进来哈，把给他那发展他呀，不然我多啊，我来岗里呗，你那上来我没意思了，说了多啊嘞。
န်ဖြစ်တယ်ဒီညအဲ့လို support အလုပ်တွေလုပ်တဲ့ဟာဆိုအန်ဖြစ်ပြဿနာမရှိဘူးချိန်မမှတူမထားဘူးတော့မလွမ်းချက်တိတ်တော့မင်းလူဆိုတာလေကျမတို့လည်းဒီလိုပဲစိတ်ကြကြတဲ့အခါရှိတယ်အောင်းငယ်တဲ့အခါရှိတယ်ဝမ်းနေတဲ့အခါရှိတယ်ယူကြုံရဖြစ်တဲ့အခါရှိတယ်အိတ်ကြတဲ့အတိုက်ခက်ခဲရတဲ့အခါလေးရှိတယ်အဲ့လိုအချိန်မျိုးကြရင်ဒီလိုဟာမျိုးသူများဆောက်ရောက်ခံပြီးလုံးဝမလုပ်ပေးချင်စိတ်လုံးဝမရှိတော့ဘူးအဲ့လိုကိုယ်လာပြီးတိုက်ခိုက်တဲ့အချိန်မျိုးကြဒါပေမဲ့အော်ငါတို့ဒီလိုထိုင်းငါတို့တယောက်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 ကနေနှစ်ယောက်လဲမနှစ်ယောက်ကနေသုံးယောက်လဲငါတို့နောက်ကငါတို့ယုံကြည်အားကိုးတဲ့လူတွေလဲပြုတ်သွားရင်ငါတို့ဒီမျိုးဆက်တာဒလောက်အင်အားနဲ့ဂျီဆက်ကော88ကော player သလုံးပေါင်းဒလောက်တိညံမဟုတ်သူတာဖွင့်ပြောတဲ့တိုင်းလူဒီသားနဲ့ဝိုင်းတိုက်ကြတော့ငါတို့ခင်မငါတို့မနိုင်ခဲ့ရင်ငါတို့တောင်းမီမျိုးဆက်ကြတတလောင်းဒီလိုစစ်ကြုံဘဝနဲ့နေရတော့မှဘာလားဆိုတော့စိတ်စေတနာမျိုးတွေငါတို့အများကြီးလုပ်နေတယ်အများကြီးလုပ်နေတယ်ငကုံကလေအမေနာမလေးနေတဲ့လေဟာအမိန်မမေအမေသမီးအမေသမီးအမမအမလေးဘယ်အမမဘလို့နာမည်ကြီးတာ88တော့ဘလောက်အမေနာမနေခဲ့တာလူလေးကပေါက်စားလေးနဲ့ဘလောက်တောင်လုပ်ခဲ့တာကိုဒီမှာစောက်ထင်းနေကြီးဘာသူကလဲသွားပြီ ਨੇ တူကေအခုကြတော့အချင်းမခံတော့ဆီယာမကြီးတွေဖြစ်သွားပြီအခုကြတော့အမေလည်းမရှိဘူးဆီယာမကြီးတွေဖြစ်သွားပြီဆီယာမကြီးဖြစ်သွားပြီဆီယာမကြီးကိုဖန်ကိုရွာပါဘာမှမပြောဘူးတိုက်ကလောက်ရွာဒါမျိုးပို့ရရှယ်ပြီးပြောနေတာမျိုးတွေကြတော့အေးညီတို့လုံလုံအကြီးရေညီတို့ကျုပ်ထက်အများကြီးတက်ကြီးရေကျုပ်တို့အသက်40လည်းရှိပြီအဲ့ဒါမျိုးကြတော့ကိုချင်းစာတာလို့ခေါ်တယ်အားလုံးကအတိဒုက္ခရောက်နေတဲ့အချိန်မှတောင်မှနင်တို့တွေကတိုင်းပြည်ပေါ်ဒီလိုစိတ်စေတနာမျိုးမထားနိုင်ရင်တာမန်အချိန်ဆိုရင်နင်တို့ရဲ့စိတ်စေတနာငါတို့ကယုံကြည်မရှိတော့ဘူးအဲ့တော့ဘာဖြစ်လာလဲသိလားနောက်တစ်ခါကျရင်စိတ်ငကဲ့ရောက်နေပါပြဖို့ဘယ်တော့မှမစင်စားနဲ့ငါတို့ကိုယ်တိုင်မဲဆွဲပေးခဲ့တာနော်ငါတို့ကိုယ်တိုင်လုပ်ပေးတာနော်အေးနောက်တစ်ခါကျရင်အမေရဲ့စိတ်ငကဲ့ရောက်နေပါပြဖို့အရင်ချင်းမရှိတဲ့ဟာကိုတက်လာဖို့မစင်စားနဲ့ထိုင်ချင်ကြရင်လှမ်းလို့ထိုးပြီးပြောမယ်နော်ငါတို့ကလေအမက်ကရေချင်းရှိရှိမရှိရှိငါတို့ရဲ့အမေထောင်အောင်ဆက်စုဒီခေါင်းဆောင်ယုံကြည်လို့အမေပါတီကိုမဲပေးခဲ့တယ်အခုကျတော့အဲ့လိုမဟုတ်ဘဲနဲ့တာတော်ကတော့အမေအမိမတလဲမတဆောက်ချင်နေဝါရှုပ်နေလို့ဆောက်ချင်နေဝါမကောင်းတာအေးအမေဒီကဖတ်လိုက်စင်ကြက်ရောင်နဲ့ပါကြမှုမစင်းစားနဲ့ငါတို့ကလည်းစောက်လုံးနဲ့ကဲနေတာမဟုတ်ငါတို့ကလည်းကြည့်တတ်နေပြီဘဲကောင်ကဘဲသမိုင်းကဘယ်လိုလုပ်သွားတာဘဲကောင်ကဘဲသမိုင်းကဘယ်လိုလုပ်သွားတာဘဲသူတွေကကလင်ကြစ်လုပ်ပြီးပေါင်းလုပ်တာငါတို့ကလည်းအကုန်သိတယ်ငါတို့ကလည်းမှတ်ထားတာရှင်ထဲမှာလေးတတော်မခံစားနိုင်ဘူးတောင်းယုံတောင်းယုံလို့ဆိုမပြောဘူးနော်တောင်းယုံတော့တောင်းယုံလေးဝင်းရတဲ့လူလေးလောက်ဆိုမပြောဘူးနော်သူတို့ကပဲဘာမှမဖြစ်တော့သလိုတိုင်းကြီးရတိုင်းကြီးရတာယောက်ကပြောပြီးပြောစရာကြီးနေအဲ့လိုပြောစရာဖြစ်နေနေငါတို့ပြန်ခေါ်ကြပါလားဟဲ့ငါတို့လည်းလာကြမှာပေါ့ဟဲ့အဲ့လိုဆိုရင်လည်းပြောလေတော်ရင်ရဲ့နေတို့ကြီးကပတ်ပြီးပြီးသွားလားမသိဘူးပြီးရင်လည်းပြောမိရင်မှန်သွားပြီဆိုလည်းပြောကုံစင်းလုံးနဲ့ထိန်းနိုင်ပြီဆိုလည်းပြောစီရီကမတို့ရတော့ဘူးဆိုလည်းပြောတောက်တန်ကြီးမှန်သမျှကိုရှိသမျှကြည့်သူတွေကလက်တွဲညီနေဗိုက်ဘောလုပ်ပြီးအကုန်လုံးဖြုတ်နေတာအဲ့ဒီအချိန်မှာနင်တို့အမတ်ဆိုတဲ့ဟာကြီးကဘာကိစ္စနဲ့နင်တို့စောက်မှုမပါဘူးနင်တို့ငုံတော့ထိုင်နေနိုင်ရလားဆိုစဉ်းစားလို့တော့မရမှာလို့ရေရေတောက်တယ်နော်ရေရေတောက်နင်တို့နင်တို့ပြင်းပြင်းတောက်လို့နာမည်ပေးထားရငါလေးညင်ပြီးတော့လေအော်ဖြစ်မဖြစ်ရလေအော်ဖြစ်မဖြစ်ရလေတတ်တတ်ခိုင်လို့ကောင်းမှမျိုးဆိုငါမပြောဘူးနော်နီးရနေပြာသွားတဲ့ကောင်မမျိုးငါတို့မပြောဘူးသိလားဒီကောင်မကြီးကငါတို့မြမကြီးရဲ့တမိုင်းမှာတသက်ခိုင်လို့ကောင်မမျိုးတွေကကြီးသူပေါ်တစ္ဆာဖောက်တဲ့ကောင်မဆောက်စစ်လောက်ပဲထားတယ်။အော်နင်တို့ကကြတော့အမေသမီးတွေပါလားဆိုတဲ့စိတ်ညိုနဲ့ငါတို့ကယုံကြည်ပြီးအားကိုးတာဒါပေမဲ့နင်တို့ကအလိုတူလိုပါငါနေကရေးတဲ့စာလိုပဲမရင်းမှုမမြောက်ဘူးဘာဖြစ်လို့လဲဆိုနင်တို့ကတက်ခွာနေတာနင်တို့မေးလို့စစ်ကောင်စီကိုနင်တို့ကခွာနေတာအခုကျတော့ဘလို့ဖြစ်လာလဲဆိုတော့အခု
ခုဖြစ်လာတဲ့ပြဿနာရေတော်တော်များများလေးနော်ကျမတို့ကသိတယ်ဒါပေမဲ့အော်ထိလွယ်ရှောက်ရမှာဆိုတော်လည်းရဲ့ပုံရိပ်ကိုထိခိုက်မှာဆိုလို့ဆိုပြီးကျမတို့ကတော်ယုံတယ်ယုံမပြောဘဲနဲ့နေတာနော်တချို့လူတွေကဘယ်နေရာမှာဘာလူတရားမှမစုစည်းဘဲနဲ့ဘာဆောင်လုံးမှမလုပ်ဘဲနဲ့ဘယ်နေရာမှမလုပ်ဘဲနဲ့တကယ်လုံးလာတဲ့လူတွေရဲ့အသီးအပွင့်ကိုတတ်ပြီးဒစိမ့်ကပ်ပြီးတော့ဘယ်လိုပြောရမလဲပြောရင်သူများစီပွားရေးဒုနဲ့ထိုးတယ်လို့ဖြစ်နေထောက်လိုက်တာတော့ပစိုးကုန်ကန်းတွေရအတူတူပဲပြီးရင်နာမည်လေးတွေဒစိမ့်ကပ်ကြတယ်သိရမလားအဲ့လောက်ဆိုနားလေးမှာမနော်နာမည်လေးဒစိမ့်ကပ်ကြလေးဦးချန်းလို့ဦးဝချန်းလို့ဘာညာတာလကဆိုကိုကြိုက်တဲ့ဒစိမ့်လေးလိုက်ပြီးကပ်ကြတာဟဲ့အဲ့ဒီပုံစံမျိုးလေးကိုကဘာမှရင်းနှီးပေးဆက်တာမရှိဘူးထူထောင်တာလည်းမရှိဘူးဝေးတော့တာလည်းမရှိဘူးပြင်မခံပြီးလှုပ်ထားတာလည်းမရှိဘူးဒါပေမဲ့သူများလှုပ်ထားတဲ့ဟာလေးကိုကြာအစင်းစင်းလေးကောက်စားပြီးလိုက်ထဲကဖာဝက်ဆိုကောက်ပြီးတော့အိတ်ကလေးနဲ့ထည့်ပိတ်လိုက်တယ်ငါပိုင်တာကွာအဲ့လိုလှုပ်လိုက်တော့တကယ်လှုပ်တဲ့လူလည်းကြာလာတော့မခံနိုင်တော့မခံနိုင်တော့ထပြီးတော့ပူညာပူညာလှုပ်ပြီးတော့ပောက်ကွဲကြအဲ့ကဘာဖြစ်လာလဲဆိုစောက်ထောင်းထုတယ်ဒါမျိုးဖြစ်လာတကယ်ညီပြမှာဘာဖြစ်နေလဲဆိုတော့ဘယ်သူမှမသိတော်လည်းအတိုင်းဝိုင်းအင်းအားစုတတော်များများကမြေပြင်မှာဘလို့ဒုက္ခတွေနဲ့ကြုံနေရတယ်ဘလို့တယောက်ကိုတယောက်ကာဝယ်နေရတယ်ဘလို့တယောက်ကိုတယောက်စောင့်ရှောက်နေရတယ်ဆိုတာအကုန်သိတယ်အဲ့ဒါကြောင့်ပြဿနာတတော်များများရဲ့အရင်းမြစ်တွေကိုရှာလိုက်တိုင်းမြေပြင်နဲ့အွန်လိုင်းနဲ့အငြင်းနဲ့ကွဲလွဲနေတာဒါမဲ့တော့တောင်းဆိုကျမတို့ဖားညာတယ်အမလို့လဲဆိုအကွဲအပြဲတွေမလို့ခြင်းဟိုလိုဆိုဟဲဟိုလိုတော့မဟုတ်ပါဘူးဟဲဟိုလိုပါဒီလိုတော့မဟုတ်ပါဘူးဟဲဒီလိုပါအမေအမေတရားကိုခြားပြတဲ့ဟာလေခြားပြရမှာပေါ့နော်တချို့လိုအပ်တဲ့ဟာလေတော့အမှန်တရားကိုခြားပြတယ်ဒါပေမဲ့လိုရာထက်ပို့ပြီးတော့လေကုတက်ကိုလည်းမနေမိစေနဲ့အဲ့ဒီလိုလိုရာထက်ပို့ပြီးတော့မချိန်ဆလဲနဲ့ကျမတို့ကကုတက်ကိုနေမိအဲ့ဒီတက်ကျိုးဝိုင်းဘာမှလုပ်လို့မရတော့အဲ့ဒါလည်းသတိထားရမှာတော်လည်းအင်းမအဲ့ဒါလည်းသတိထားရမယ့်အရာတွေမှာပါတယ်အရင်ကဘာဖြစ်ပြီးတော့ငါတို့ကလည်းအောက်ကလူကလည်းငါတို့ကလည်းဘလို့လောက်ထားဘလို့ဆိုပြီးဂုံစားပြီးတော့မန်တက်ပြီးတော့အဲ့ဒီကိုတက်ကိုပြင်လေအဲ့ဒီကိုတက်ကျိုးရင်နောက်ထပ်တက်အစားထိုးလို့မရဘူးတကယ်ရုံးကန်နေကြတဲ့လူတွေကလေညင်းညင်းမှလေသူ့ဟာနဲ့တလားတလားမနေရုံးကန်ရအပက်လေတက်တော့ရုံးကန်ရတဲ့အနေထောင်ရောက်နေအကုန်လုံးကသူ့ငါကြည့်ဒီလားဆိုရင်လေကျမတို့ ਨੇ တော်တော်ရင်းနေတဲ့အကုန်မှကျမတို့ဆိုတော်တော်တနိုင်ငံလုံးမှလို့အတိတ်တွေအများကြီးရှိအဲဒါမောင်မမလေးတွေ့ပြလို့စကားပြောအချိုးချောင်းလေးပြောအေးဘလို့လဲရုံးကန်နေကြဘူးဒါနဲ့လေအဲ့ဒီခလေးတွေကလေဘလောက်ထူဆန်လဲဆိုတခါမှဟာတော်ပါဗျာခင်ဗျားတို့ရင်ဖြစ်နေခင်ဗျားတို့တော်လည်းယူစိတ်ကုန်နေဆိုပြီးထွန်းတော်မဲ့ကောင်တစ်ကောင်မှမပါဘူးအဲ့ဒီရဲဘော်လေးတွေအကုန်လုံးတတိရှိတဲ့ကောင်တွေပဲကြည်လာဖြစ်ဗျာကြာတယ်တိုက်မယ်ဆိုတာကြီးအဲ့တော့တော်လည်းကြီးကဘလို့ချင်းကြီးရောက်လာလဲလို့မေးရင်တော့ဟာနကုလမနဲ့အချင်းကြီးအများကြီးကောင်းလာတယ်ဒါယူယူတတပုံမလင်းလင်းပဲပြောရမှာပဲနကုလမနဲ့ဆိုင်အချင်းကြီးအများကြီးကောင်းလာတယ်နကုလကလက်နဲ့မရှိတင်းတလောက်မရှိခုရှိတင်းတလောက်ပြတော်တော်ပြည့်ပြည့်စုံစုံရှိလာပြီကြည်ရတော့ရှင်းရှင်းလေးလေးချစ်ရတိုက်ရင်နောက်ကနေပုံပြပေးမဲ့လူရှိပေါ်တာဘာပြောကောင်းလဲကြည်လွယ်ပြီးတော့ရှင်းရကောင်းနေတိုက်ရကောင်းနေပြီပဲတင်းအောင်မချက်ပြကောင်းမပါဘူးတင်းအောင်မပြေးမဲ့ကောင်းနေလဲတွေးချောင်းမဲ့ကောင်းနေလဲမပါဘူးအကုန်လုံးအစင်သိကြီးပဲအကုံကတိုက်နေဆိုတဲ့လူတွေကြီးပဲအဲ့တော့အနောက်ကကြည်တောင်းချကြည်ပြောင်းချတကယ့်တိုက်ပွဲတွေမှာကျမတို့ပြည်သူကလည်းရှင်းတယ်တကယ့်တိုက်ပွဲတွေမှာအကောင့်ထဲဖော်ထိုင်လို့တကယ်ဟုတ်ပြီဆိုရင်သူကလည်းပုံရောပြီးနောက်မဲ့လူတွေအများကြီးရှိတယ်အဲ့တော့ဘလို့ဖြစ်နေလဲဆိုတော့တော်လည်းကြီးပြည်သူလက်ထက်မှာငွေမရှိလို့မဟုတ်ဘူးနော်တချို့ရှိတဲ့လူတွေရှိတယ်ဒါပေမဲ့အင်အားအနေထားဘလို့ရှိမလဲငါတို့လူလိုက်ရင်ဘာဖြစ်နိုင်လဲအဲရှေ့ရောက်သွားနိုင်လားနောက်ကိုပြန်လဲသွားနိုင်လားငါတို့ရဲ့ချွေးနဲ့စားဟုတ်တယ်လေသူတို့လည်းလကားရထားတာမဟုတ်တာငါတို့ရဲ့ချွေးနဲ့စားနှစ်ပဲကြလကားရထားမဟုတ်တဲ့အတွက်တကယ်ထိရောက်မှနေရာကျရင်ပုံရောပြီးလူမဲ့လူတွေအများကြီးရှိတယ်ဒါနဲ့အခြေအနေကိုကြည့်နေတာပဲအကုန်လုံးကအဲ့တော့ငကုံကလည်းဆိုင်အခြေအနေကောင်းတာကောင်းတာတော့စခန်းလေးတော့တိတ်လာနိုင်ပြီတဖြည်းဖြည်းနဲ့ငါတို့ကစခန်းသိမ်းဖို့နေနေတာကိုဟာနဲ့ကိုရဲဘော်မွေးရတာရဲ့ရဲဘော်သွားကျူရတာရဲ့ရဲဘော်ဒီတင်နှန်းပေးရတာရဲဘော်ဒီစားဖို့ချက်ပါရဲဘော်ဒီယူနီဖောင်းရဲဘော်ဒီဖက်နှာဟာလိုအပ်ချက်တွေလိုအပ်ချက်တွေလိုအပ်ချက်တွေဆိုအများကြီးတက်တက်ချစ်ဖို့ဆိုတာလွယ်တာမဟုတ်တာငါပြောသေးခွန်နှာစားဖို့ကွက်စုတော့စားလို့ရတယ်ရမဟုတ်ဘူးအချိန်လေးယူရတယ်အသက်နဲ့လည်းရှင်ရတယ်မွေးကြီးလည်းနောက်ကလည်းဖြစ်ရတယ်ဘတ်ပေါင်းဆုံးတောင်းသေးလို့ကျမတို့တော်လည်းတက်အောင်ကျမတို့ကဘုံရံသူပဲအကုန်လုံးကကြည့်ခဲ့တာအချင်းချင်းမကိုက်ဘူးအချင်းချင်းနဲ့မတက်ဘူးအခုအချင်းချင်းဝှချိုင်
พี่กูอาเชี่ยมันได้งาดิเชี่ยได้ไม่ส่งนักก็ช่างนั่งซื้อได้กองวันเซนดิเชี่ยได้ไม่รู้ไม่ชิดเลยนักก็ช่างนั่งซื้อได้กองวันเซนดิกูจะมาดีแล้วส่วนกันซะไหมกันซะไหมเช้าในที่จะมากันซะไหมอุ้งเงี้ยเสียงมันเกิดกันซะไหมถ้าขาดลูกอีส่วนเอชิงก็ไม่ใช่หุ้นส่วนเป็นลิงก์ฉันเอาชิงมาเอชิงลูกเลยแต่ไม่จะมาลูกที่ละก็บ้ามใจช่วยนิบุญยาเตียงกันซะไหมสาวอุ้งเงี้ยเสียงดีเลยเอชิงโอ้ตุโรเอชิงนี่โอ้ตุโรบังกับทบีเลยตุโรเมเรมาแทบจะทบีเลยจะมาลูกที่กันซะไหมอุ้งเงี้ยเสียงดีที่อุ้งเงี้ยจะมาเต็มมือมันแล้วน่ะทบลูกเอ็ดว่าน้องคลีเอียอะไรเนี่ยเลยยูจีเลยเนี่ยเลยเล่าเลยถ้าแกเล่าหนึ่งใจคุ้มเชิดจะชั่วหายเลยชาบยาเลยจะชั่วหายเลยชาบยาเลยจะมาลูกคนไหนติดไอ้เราจะมาดีกันใช่ไหมองค์นั้นเสียงองค์โมสวดต่อยาวอยู่อ่ะองค์นั้นเสียงส่วนพัตติงไอ้พัตติงยาวเลยนี่เลยไม่ก้าวเนี่ยเลยไม่ก้าวเนี่ยดีกว่าจะซีช่วยพี่เป็นเสรีอะไรเนี่ยสุดเลยไปดูไลน์มาตลอดเลยส่วนเนี่ยลุงนี่ก็เลยกันเนี่ยแต่ห้องกาลีรู้ไปไล่จี้อะไรตลาดไล่จี้อะไรจี้หูกูยังจะมารู้อาบิบาอุ่นตะตังอ่ะโอ้ดีมากเอ๊ะจะมารู้ตะตังอ่ะอาบิบาอัลลูเลสว่าอัลลูแค่นั้นแหละขัดเหรอเขาเด็กกูตั้งแต่เล็กก็จีมิชินเด็กเกิดถูกที่ชาวบ้านเลยถูกว่าเราแก่ยังก็รู้ดีตั้งแต่ก็แก่ยังก็เลี้ยนี่ดีนะให้เราตั้งนานดีเล่นนานดีชีวิตเนี่ยสิ่งที่หูจีเรียกที่มาอย่างอ่ะไอ้เราสิ่งท้องนี่มาจีพี่ว่าคุณส่วนใหญ่ตัวโตนี่หูจูดาเป็นอ่ะလုံးလိုက်အနေထားမှာကျမတို့ညီရတယ်တချို့စစ်ကြောင်းတွေကသူဟာနဲ့သူနော်လုံးနေကြပြီညီသွားရင်ကျမတို့ဝုန်းကလေးဆိုတစ်ချက်တယ်ဒိုင်တူယုံရင်တစ်ချက်တယ်အဲ့လိုမယုံမနဲ့သူခုံမှာဘောငါခုံမှာဘောသူခုံမှာဘောငါခုံမှာဘောဆိုအလကအတင်းကြီးတဲ့စိတ်ကတည်းကြီးဆိုးနေတဲ့ရေကတော့နိုင်မှုမစင်စားနဲ့ဘာဖြစ်လို့လဲဆိုရောင်မင်းဦးတို့ရေရင်းပြထဲတာထမြက်ရေထမြက်ရေထဲမဲ့လို့ရှိအင်းနေပြထဲကြတာဝိုင်းပြီးတော့အဲ့ကျမတို့တော်တော်ကြိုးစားရတယ်တော်တော်ရုန်းကန်ရတယ်ဒီဘတ်သိန်းဆိုတဲ့အင်အားလည်းကိုယ့်ရဲ့ကိုယ့်ဖက်ထက်ထဲမှာရှိတဲ့လူတွေကိုတော်တော်လေးကိုလိုက်နှစ်ကြတယ်ခုမှလည်းသူတို့လည်းဝယ်ရှာပါတယ်နည်းနည်းတော့မဟုတ်ဘူးအခုဆိုရင်ဒါဒီနေ့ဆိုရင်ဒါကျမမနက်ကဟိုလူတစ်မျိုးပြောင်းရအောင်ဒီလူတစ်မျိုးပြောင်းအောင်တစ်မျိုးပြီးတစ်မျိုးရှောက်ပြောင်းရအောင်လားညနာပြောင်းရအောင်လားဟိုကပုံပြလိုက်ဒီပုံပြလိုက်ဟိုပုံပြလိုက်ဒီပုံပြလိုက်ဆိုတော့ဒါလည်းမဟုတ်တာဒီနေ့ဟိုပုံပြလိုက်ဒီပုံပြလိုက်ဆိုမဟုတ်တာပြောတဲ့ပုံပြောတာမဟုတ်ဘူးမာနေဟိုစာရင်ရေးပြီးတော့ထုံးပြီးတော့ရေးလာအောင်ပြောတာကြောက်ရတယ်တော့ကြဆောဆတ်စကားပြောတာပြောတဲ့အပိုင်းလေးယူသွားတော့မဟုတ်ဘူးကလည်းတဲ့ဆောင်တလို့တွေကလည်းရှိသေးတယ်နော်အဲ့ဒါမကြောက်ရင်ဒီမှာတို့ဒီဆောက်မဲအရွက်ကလေးဒီလိုမဲရွက်ကလေး80ပဲကျွန်တော်အဲ့ဒီ80ပြီးသွားရင်ဒါ9ရက်နေကြကန်ဆာမဲဖွင့်ကန်ဆာမဲဖွင့်ရင်ဒါဘတ်သိန်းရဘတ်သိန်းဆိုမြန်မာငွေသိန်းတရကိုလည်းမလူနိုင်ဒီနေ့ကိုလည်းမရလေဒီချိန်မှာသိန်းတရကိုပြောနေတသိန်းတောင်ပြီးကိုနိုင်နိုင်အဲ့တော့ဘာပဲဖြစ်ဖြစ်တယောက်တက်လက်စီဒီမှာတိတ်တပေါင်းတပေါင်းတပေါင်းစုပြီးတော့အကုန်လုံးပေါင်းလိုက်ရင်သိန်းတရာဆိုလဲသူတို့လူတွေတနက်လူရင်းလဲတနက်ဝယ်လို့ရတယ်ဟုတ်လားဒီကြီးလူလဲကြီးဝယ်လို့ရတယ်ဒါလက်နက်အတွက်တိတက်မယ်ကျွန်တော်တို့လုတ်ပေးတာဒီဟာ哦အဲ့တော့အားဖြည့်ပြီးတော့ကလုတ်ရတယ်အားဖြည့်ပြီးအားဆိုင်ရတယ်အဲ့တော့ကို့မှာလေရံလည်းမဖြစ်နိုင်ဘူးမပြောနိုင်ဘူးဒါပေမဲ့မျက်လုံးကတော့အာကိုရောလည်းအားဆိုင်ရတာပေါ့ရှင်ပြော6ပေါင်းမှ9ပေါင်းမှမီးလေးကိုကိုကောင်တို့ဒီလေးမှကြည့်လိုက်မီးလေးဘယ်သူစိတ်မီးလဲစိတ်မီးဆိုကွာအဲအရင်နှိတ်ကြရပြီကိုအဆောက်ကလုံးပြီးမဲဝဲဘူးတဲ့လူလားမဲမဝဲဘူးတဲ့လူလားတော်လိုင်းရစိတ်ဝင်စားတဲ့လူလားစိတ်ဝင်စားတဲ့လူလားလဲကြည့်ရသေးတယ်တချို့တော်လိုင်းရစိတ်ဝင်စားတဲ့လူဆိုနေထိုင်နေဖိနေဒုက္ခရမှာကိုမအဲ့လားလဲကြည့်ရသေးတယ်တချို့ကြတော့လည်းဘလောက်ချမ်းသာချမ်းသာ9000လုံးမထွက်တဲ့ဟာတွေလည်းရှိတယ်အဲ့လိုဟာတွေကလည်းအများကြီးပဲအဲ့တော့ကိုမဘလို့ပဲဖြစ်ဖြစ်ရောင်းရတာပဲတနေကုန်နေလို့10,000ဝယ်ရောင်းရလဲ10,000ဆိုလိုက်တာတသိန်းဆိုပြီးကိုမတော်တော်လေးကိုအားဆိုင်ရတာတခါတလေကြိုက်ပြောတာလေပြပြီးရောင်းတယ်ဆိုကျမကောပြပြီးရောင်းတာပြန်ကျမကပြရောင်းတာတော့ကြပြပြီးရောင်းတယ်ပြပြီးရောင်းတယ်ဆိုဘာပြပြီးရောင်းလို့ရောင်းမှမသိချက်တော့လည်းလာပြီးတော့ကြဟောကောင်မလို့3,000နဲ့ဘုတ်လို့ရတယ်ထင်းနေဦးမယ်အဲ့ဒါလေရှင်းအောင်ပြောရလေအဲ့ဒါလေအဲ့ဒါကြောင့်ညညိုးလိုက်တာပြေးတခါအမလေးဘယ်လိုလာသေးမသိမယ်ကိုတရားပဲမနာလို့မရှုစိတ်နဲ့အဲမနာလို့မရှုစိတ်နဲ့ကိုကပဲမိမ့်မှချင်းဟိုမနာလို့လို့ပဲကိုတရားပြောတဲ့ပုံစံမျိုးဟဲ့သူတို့ပုံနဲ့ငါတို့ပုံနဲ့အခွားကြီးသူတို့ပုံကတင်းတင်းငါတို့ကကြီးတယ်ငါတို့ကမသိဘူးအဲ့တော့ငါတို့ကမနာလို့ဇာတ်မဖြစ်ဘူးငါတို့ကသိတယ်မပြရင်မဘူးနဲ့ပြရင်လည်းငါတို့ကငါတို့သိတာငါတို့ဝိတ်နဲ့ငါတို့ခါနေဆိုနော်84ကီလိုဆိုတော့ဒါတော့ဒီလိုနဲ့စမောလည်းမဟုတ်တော့ငါတို့ကမရလည်းမဟုတ်တော့မပြေမအောင်စူပါမကကနဲ့ကောင်းမှဖြစ်ဖြစ်တယ်အဲ့တော့ငါတို့ကမပြိုင်ဘူးအေးဒါပေမဲ့ဟဲ့သူတို့တစ်ခါသုံးတာမဟုတ်တဲ့စောက်ဆက်နေတော့ငါတို့တော်လည်းအတွက်ငါတို့လည်းလူချင်းနေဟဲ့အဲ့တော့ငါတို့လည်းပြောရမှာပဲပြောစရာရှိတာ
ဘုံတဲ့နေရတာတုံးကဘုံကြီးတုံးကဘုံတတောင်သွားတာလीငါတို့ကန်ဆယ်မယ်လေတတောင်ဝယ်ကိုကြာတော့ထွက်ပြီးတော့ပတ်ပြီးတော့ပြေးနေတာလीအေးတင်းတင်းတင်းမရှိဘူးနော်အဲ့တော့ငါတို့လည်းပြောစရာရှိတာပြောရမှာပဲမပြောလို့ကမရတော့နော်အဲ့ဒါလာပြီးတော့မလို့ဖျက်တယ်လို့လို့ရဲတယ်လို့နင်ငါတို့ဘာငါတို့ခြိုက်လို့ဖုတ်တာတောက်ဖုတ်ကွနေလို့ဘာဖုတ်ဖို့မဖုတ်ဖို့ငါတို့စိတ်ငုံဝင်သားအေးဒါနဲ့ငါတို့အကောင်နဲ့စောက်စီနောက်သားမလို့အဲ့နေနောက်လို့ငါတို့ကအေးငါတို့ကနပန်ကွဲဝင်မှာငါတို့မစ်မဝင်ဘူးငါတို့ဘလောက်တက်မှမစ်ဆိုတော့ငါတို့ကအဲ့လိုဖြစ်နေပြီကျမတို့အဲ့တော့ဟိုဗာလဲတစ်တော့မှာလဲညီညွတ်တလားမမင်းနဲ့အဲ့ဒီလိုဓာလေးအဲ့ဒီတစ်တော့မှာ Facebook တွေမှာရှိသမျှမီဒီယာရှိသမျှ user တွေမှာဓာလေးအဲ့ဒီလိုဝိုင်းအော်ကြရင်ဒီလောက်လူတွေຢာလဲချီပြီးတက်နေတဲ့ဟာမျိုးတွေလို့လေစပီးအပ်တာလုပ်ပေးကြမယ်ဆိုရင်တော်လိုင်းအောင်မြင်သွားကြာပြီတော့လည်းမကြဘူးရှင်တို့ပြောတယ်ဘယ်နှစ်နှစ်ကြာမှလဲဆိုတာမမင်းနဲ့အဲ့ဒါရှင်တို့ပုံမှန်ပဲမူတည်တယ်ရှင်တို့ရဲ့တာဝန်ယူမှုတာဝန်ခံမှုစိတ်သက်ပုံမှန်ပဲမူတည်တယ်ကိုတိုင်းကြီးကိုကိုဘယ်လိုအကျိုးပြုမလဲဆိုတဲ့စိတ်သက်ပုံမှန်ပဲမူတည်တယ်အဲ့ဒါနောက်တစ်ခါကျရင်အဲ့မင်းတင်နေတို့တော်လိုင်းရဲ့ဘယ်တော့အောင်မှလဲလာမမင်းနဲ့ကိုစိတ်ကနဲ့ကိုခိုင်ချက်ပုံမှန်ပဲမူတည်တယ်နောက်တစ်ခါကျရင်လာမမင်းနဲ့မင်းမပြောတော့ဘူးခင်ဗျင်းတို့ဘာပါပြီးသွားပြီလဲလို့အဲ့လိုပြန်ပြောမှာငါတို့လည်းပြန်ပြီးခြေချတယ်တစ်ခါမှခြေတယ်လို့ဒီလိုခြေချတယ်ငါတို့လည်းနောက်တစ်ခါကျရင်မသိရင်ဟိုတော်လည်းရေးလောက်တာငါတို့ကပဲတော်လည်းရေးထုတ်ကြည့်ဟိုရှိတဲ့မြန်နေရာမှာလိုက်ရှာပြီးအထုတ်ပြောင်းနေလို့အဲ့အထုတ်ရအထုတ်ကြည့်ထမ်းပြီးပြည်တော့ပြန်ဝင်ရမလို့မျိုးသူတို့ပြောတာမသိနဲ့ရှာနေဘောဟဲ့နင်တို့ဖယ်နေနိုင်မှာလဲဖယ်နေနိုင်မှာလဲအော်ပြောထွက်တယ်သူတို့ကြတာဖျက်လိုက်စီလိုက်နေဘာမှစိတ်မဝင်စားပဲနေရွာတာကြီးပဲတတ်တတ်တည်းကြီးရွာတာတခုပဲလုပ်တယ်အော်ကိုရီးယားအဲ့လိုလုပ်နေလို့သူတို့ကတော့ဝိုင်းခုတယ်ဟဲ့သူတို့လည်းဝိုင်းပြောဟိုခဏဖြစ်ပေးတယ်ဟဲ့စပီးအောင်လုပ်ပေးတယ်ဟဲ့ပြည်သူတွေဗနေအောင်တက်ခံရတယ်ဟဲ့ဘလို့တက်ခံရတယ်ဝိုင်းငိုပေးတော့ဟောတမျိုးပေါ့ဒါအော်သူတို့လည်းနိုင်ငံချစ်စိတ်လူမျိုးချစ်စိတ်ရှိတယ်အခုကဘယ်နေရာမှာတိတ်တိတ်ဘယ်နေရာမှာပဲအတက်ခံရတက်ခံဘယ်နေရာမှာပဲလေဘုံချက်ခံခံမသိကြုံဆောင်ပြီးစောက်ဖို့စောက်တဲ့လုပ်လို့ထင်တော့အလကားငြိမ်ခံနေတဲ့ဟာကြီးအဲ့ဒါနေတို့ကဘယ်နေနိုင်မှာလဲဆိုတော့ငါတို့ကလည်းပြန်ပြောရမှာပေါ့နေတို့ဟုတ်တယ်မကြီးသူတို့စပေါ်ကတန်ကြီးကြီးရငါတို့အသက်တည်းရသူတို့တန်ကြီးမရှိဟုတ်တယ်ကိုကြီးလိုင်းရတယ်မကောင်းအိုးဘာလဲစခန်းတိုင်းရဲ့ဝယ်လေးများနေသွားမတင်လိုက်နဲ့ဆက်ဆဲပဲလိုင်းလောက်တဲ့လူက20 20ပဲ20ရက်ပုံမမြအောင်အဲ့တော့ဘာလုပ်ကလဲဆိုကိုကလည်းထားပြီးဆက်ရတယ်ဟာထားပြီးဆက်ပတ်ချင်းနေပိုက်ထားပြီးတယ်ဟဲ့ဘာဖြစ်နေညာဖြစ်နေစားဖုံတော့ဘာဖြစ်နေကြလဲအဲ့အဲ့ဒါကြောင့်ဟာဝူဝါနဲ့အာမင်းတဲ့မှာအော်ဘီဟာအေးဟုတ်လားမသိဆိုညာလုံးနေပိုက်ဖုတ်ပြီးလိုက်နေပိုက်လာပေးတယ်အဲ့လိုကြောင့်အဲ့တော့ဟာတို့ထိုင်အောင်နေရမလို့ပဲဖြစ်နေပြီငါတို့ကလေသူတို့တက်ကြွရတိုက်ချက်တွေဖြစ်အောင်လို့လေအဲ့လိုပဲငါတို့လည်းလုပ်ရတော့မယ်နင်မဆိုသူတို့ကဘလို့ပြောပြောစိတ်ဝင်စားတော့ဟိုင်းနိုင်ဖို့ဆိုတာလေကြီးသူညီလာနဲ့နော်ဘသူတိုက်တယ်မလိုက်တော့ထားကြီးသူညီလာနဲ့ကျမကနိုင်နေအဲ့ဒါမှတ်ထားကြီးသူမညီလာနော်တော်လေအစမှာကျမတို့ဆန်ကားပြတော့အာပထမတော့ကလာပါလာပါအမလေးမသိအမလေးမမီအမလေးဘလို့ဘလို့ဆိုကျမတို့ခေါ်ကြဟောပြီးလိုက်ပြီးတော့စစ်တပ်ကလာပြီးတော့တခါလည်းလည်းပြင်မယ်လဲဆိုဟက်ကောင်ပိုင်းနင်းတို့တော့ဟက်ကောင်ပိုင်းနင်းတို့တော့မောင်ခေါက်တာခွေးမောင်းတို့လည်းရောက်ပါထရတယ်ဟက်ကောင်ပိုင်းနင်းတို့တော့ကိုမလေးဆန်ကားပြဖို့ဖယ်နေအောင်လည်းကြာရမှာမသိတလန်းဝင်တလန်းထွက်နေငိုလို့ငိုချုံငိုလို့အော်လုံးကရေပြီးတိုက်မယ်လူပဲထမင်းတို့ကြွေးမယ်လူပဲနောက်လည်းကြာအဲ့လိုပဲအခုတော်လေပြီးခဲ့နေလဲကြာတော့တော်လေအောင်မြင်နေပြီလဲအဲ့လိုဖြစ်နေပြီနကောင်ကအမလေး PDF လေးအမလေး PDF လေးဒီအဲအခုလဲကြာနေကြာ Happy PDF ဆိုအိမ်မငါ့ဟုတ်အဲမဲခံပြူလား Happy PDF ဆိုအိမ်မငါ့ဟုတ်အိမ်ငါ့ဟုတ်အဲသူက PDF ဆိုအိမ်မငါ့ဟုတ်သူကကြောက်တယ်လေကြောက်တယ်လို့လူပြန်တယ်လို့သူ PDF ကအိမ်မငါ့ကသူ့မယ်လေးကိုမေကိုလို့လေးလဲကြာသူသမီးပါတက်ပြီးမရင်းချင်းပြီးတော့ပိုက်ကြည့်တော့အဲ့ကြချို့သွားစိတကကောင်းလေလာလဲလာကျွဲတွေရောနွားတွေရောဝက်တွေရောချက်တွေရောအကုန်လုံးရသမျှအကုန်လုံးအကုန်ယူအကုန်စားပါးရင်နားတွေရိုက်အမီလေးပါအစ်စ်ပါပြလိုက်ပွဲလေးနဲ့ထည့်ပြလိုက်အဲ့လိုမရင်းချင်းတော့စောက်တယ်မကြောက်ဘူးနင်တို့ကအဲ့လိုတန်းသားရင်ပဲတန်းတာအခုဆိုရင်လေကျမမနေ့ကလာပြောကျမလေးရှိချင်းမပြပြအောင်ကျမအတင်းတော့တော့ဝါသနာမပါဘူးသူဆုံးလုံးပြောရနော်ဒီကနေနှစ်ခုဘက်ကိုတဲ့မိသားစုတွေပြောဆိုပြီးပစ္စည်းလေးတွေထည့်ပေးတာအဲ့ဒါစစ်တကကောင်းကြီးရတဲ့ဖောက်ပြီးတော့သူတို့လူချင်းတဲ့ဟာလေးတွေပဲကုန်ယူထားလိုက်တယ်ဟဲ့ဟုတ်လားလို့အဲ့ဆိုရင်ဒီအိမ်ရောက်သွားလားဆိုအိမ်လေးရောက်တော့မကောင်းတဲ့ဟာလေးပဲကြံခဲ့တာအဲ့ဟာမတင်ပြောချင်လို့လေအကောင်ကြီးကကြာလိကြာလိလွန်နေတယ်ကျမတို့လည်းတော်တော်တိခန့်လာပဲဟောတော်သေးရပါတော့ခါတိုင်းသူသမီးပါဖောက်ပြီးမနေမြင့်ကျင်သွားဝမ်းသာတာငါချိုးတာဟဲ့တလောက်မတော်
ော်တော့ကလမ်းမှာအခုဆိုရင်ဆိုင်ကစီဆိုင်ကစစ်တယ်ကားတွင်ကားစစ်တယ်စစ်စစ်တာစစ်ပေါ့ပြရစီရှိလိုင်းစင်တော့ဘာလို့စုံပြီဆိုရင်ပြီးပြီလေထွက်လိုက်ပေါ့အဲ့လိုမဟုတ်ဘူးဘာစုံလို့မစုံလို့စောက်ဆံပေးစောက်ဆံပေးဆိုဒီမော်တော်ဘီကယ်တို့ဒီရဲတို့ဒီစစ်တပ်ဆိုတဲ့ကိုမင်းကိုလို့တွေရလေအခုခေတ်လည်းမကောင်းလည်းမကောင်းဘူးဘသူ့ကိုမြင်မြင်စောက်ဆံလို့ပဲမြင်နေတာသူတို့မျက်လုံးထဲမှာဘယ်အကြောင်းရမှာဘာမှမလို့ဘူးဘသူ့ကိုမြင်မြင်ငွေတော့ကြီးလို့မြင်ပြီးစောက်ဆံလက်တွေ့နေကြတယ်တော့အလုပ်ပေးရတာကိုကြိုက်နေတဲ့ကောင်းကြီးကောင်းမတွေကလည်းရှိသေးတယ်။ပတ်စုပ်ကိုယုံလားမနေနဲ့ဘုရားပတ်စုပ်ကိုဆိုရင်3သိန်း4သိန်းအခုဆိုရင်အောက်ဆိုင်ကြီးရောထပ်ဆိုင်ကြီးရောအလဲဆိုင်ကြီးရောတောင်းမြင်တယ်လို့တောင်းနေတာ။ဒါသူတို့ကလည်းတသက်မရှိဘူးခံနေလိမ့်မယ်ပြီးတော့။ဒါဘလို့လဲဆိုပတ်စုပ်လေးကိုင်းနေသူတို့ဖဲဖဲသွားရသွားရဖဲဖဲသွားရရရရဆိုပြီးတော့သူတို့ကလည်းခံနေ။အဲ့တော့မတားနဲ့နှလောင်းနဲ့နင်းတို့မှလိုက်တာငါတို့မလိုက်ဘူး။ငါတို့ကမတားလည်းမကြိုက်နှလောင်းလည်းမကြိုက်နော်ဆောက်တင်ရုံတဲ့ဒီလိုတရောင်းသားရဲ့အုပ်ချုပ်တာနင်းတို့ဆောက်တင်မကောင်းတဲ့ဟာတွေကတီးခံပြီးတော့နင်းငုံပြီးတော့ခံငါတို့ကတော့ငုံမင်းခံလှန်ပေါ့မဲ့ဟာတွေပဲလိုင်းရလည်းမကောင်းဟာစိတ်ညစ်တယ်ပြောရတာအဲ့လိုဖြစ်နေကိုနေမှာကိုခလေးလေးကြတော့အော်မတိကြောင်ဆောင်ပြီးတော့အရေပေါ်လေးတွင်ရမ်းမဲ့လေးတွင်အမလေးမတိတယ်လို့လို့ဘာဖြစ်တယ်လို့လို့ညာဖြစ်တယ်လို့လို့ကြောက်တယ်လို့လို့ဖျက်တယ်လို့လို့ရဲတယ်လို့လို့ဟမ်စင်တရာမကြီးလို့တိုင်ဝင်တိုင်တော့ရှိသမျှပစ္စည်းတွေအကုန်ယူသွားအိမ်မှာမီးချို့သွားသေးရနော်အိမ်မှာမီးချို့သွားသေးရချုံးပြန်အဲ့ဒါလည်းခံလို့ကောင်းကောင်းမေးကြည့်သူတို့ခံလို့ကောင်းနေတုံးလာလို့စဉ်းစားဘူးကောင်းတယ်ဆိုပြီးငင်ခံနေကြတာနေမှာပေါ့အဲ့ဒါတော့ကျွန်မတို့ကလည်းကြည့်နေတယ်အဲ့ကောင်မလေးကိုလည်းမင်းကြည့်နေတာငါတို့ထိုင်နေ။အော်နေလို့မှပြောတရားရှိသေးတယ်ဗော။အော်နေလို့မှအားသေးစရာဒါပဲရှိတာဗော။အော်အိပါဟဲအံဩပါတယ်ဟဲ။အံဩပါတယ်ဟဲ။အဲ့လိုပဲတွေ့တယ်။အဲ့လိုပဲ။အော်စိတ်ထဲမှာအော်သူတို့ကဒါပြောစရာဗော။ဟုတ်တာဗော။မြန်မာဆိုပြီးတော့စောက်ကြီးစောက်ကျဲနဲ့မြန်မာဟောနေနေလို့မြန်မာပါရှိတော့အကုန်လုံးဂုံသွေးဆုံနေတော့ကိုမေကိုလိုနေပြီ။ကတော့မထိုက်ကွာကလည်းငကြည့်လို့ခလူတက်ဒီလူတက်ရှိသမျှလို့အုံတက်အာနာယူလက်တဆုပ်စာပဲကြံနေမှာလीကြံနေတာပဲလေအဲ့ဒါပဲဘသူကကြံသေးလို့လဲလူကောင်းတွေမှသမျှခေါင်းနေနဲ့အပြင်မာယူရဲ့ဘယ်နေမှာရှိသေးလို့လဲနေလို့ထက်တာထောင်းလဲမဆန်းတော့တော်ပြီစကားတွေအများကြီးမပြောချင်ဘူးစိတ်တွေကြိုင်တူနေဟုတ်တယ်မကြီးအဲ့ဆောင်းသုံးမကြရဲ့နွားကြီးဟုတ်တယ်။အဖြစ်ပြတော့လည်းဆိုရနေတယ်။ညံ့ညားဆိုရမှာ။နောက်တစ်ခါကျရင်ညံ့ညားဆိုရအောင်။အိတ်ကြဲအမလေးပွဲမလုပ်ကြလို့ဆိုတဲ့အစိုးရကြီးတွေဖီးနေတာရှိတယ်။အမလေးငါတို့ကတက်တက်လုံးဘလူနေရမှာချက်ချင်းနေလို့ပဲတထောင်သားဖြစ်သွားပြန်စားစရာမရှိတော့ဘူး။အမလေးနှစ်နှစ်သုံးနှစ်ဆိုရင်ငါတို့ကဘလူငတ်တော့အော်ချက်ချင်းနေလို့ပဲတထောင်သား။နေလို့ပဲတထောင်သားနော်။ဆရာဝန်တွေဆရာမတွေအင်ဂျင်နီယာတွေနော်စီဗီအလုပ်သွားတဲ့ဟာတွေဒီနေ့အရက်ဘတ်ဆိုင်ရတာအများကြီးအဲ့ဒီလူတွေလက်ထားပါဦးငိုးဖို့နင်တို့ဒီကထောင်သားကွက်ဖြစ်နေတာတကြခွက်ခောက်ရမယ်ဆိုတော့ရဲခွက်ခောက်ရမယ်မင်းသမီးရဲအဲ့ဒါဆိုလဲရွေးရွေးလုံစားလို့မရနဲ့ဖောင်ခံစားကြဖို့နင်တို့ပဲထောင်သားနင်တို့ပဲချက်ချင်းကသွားပြီတန်တဲ့လူတွေမငန်းကားတော့ဘို့စဉ်းစားလဲစဉ်းစားကြည့်ကြပါကဲတော့ဗာဘီပြောချင်တာလည်းပြောလိုက်ရပြီဆိုတော့မပြောလို့လည်းမရတော့ပြောချင်တာဦးအားနဲ့ကလိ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 နဲ့အမလေးជីជីချစ်တယ်အမလေးနင်းတို့တော်လိုင်းရင်းနဲ့ငါတို့မစ်နဲ့ဘာဆိုင်နဲ့နင်းတို့တော်လိုင်းရင်းနဲ့ငါတို့မင်းနဲ့ဘာဟဲဆောက်စီကိုကင်းအောင်ကြိုက်နေတာပဲတော့ဘလို့ဖြစ်တာလဲလို့